ကျွန်တော်ပြီးခဲ့တဲ့တပတ်ပေါ့နော်10ရက်လောက်မှဒီပြေးမှတော်တော်မိုးကြီးတယ်လေမိုးကြီးတဲ့အခါမှာကျွန်တော်တို့အခုအဲဟိုများသောအားဖြင့်တော့ကျွန်တော်ဒီကမ္ဘာဝင်နေဇုံထဲမှာဒီလိုမျိုးမိုးကြီးလေကြီးဖြစ်ပြီးနောက်ဒါတရက်နှစ်ရက်ဆိုလို့ရှိရင်ကျွန်တော်တို့ဒီသုတေသနအဖွဲ့တွေတင်ဂျင်နီယာအဖွဲ့တွေပေါင်းပြီးတော့ကျွန်တော်တို့ကဒီရှောင်းဆောက်အုံတွေကိုမော်နီတာရင်းပြန်ပြန်လုပ်တယ်ပေါ့နော်ပြန်လုပ်တဲ့အခါမှာအခုကျွန်တော်ဘာတွေ့ရှိရလဲဆိုတော့အဲကျွန်တော်လူလင်ကျော်ပေါ့နော်အဲလူလင်ကျော်ဝင်ပေါက်ပေါ့နော်ဒါလူလင်ကျော်ဝင်ပေါက်ရဲ့ကျွန်တော်တို့ဒီဟိုပါဟိုပါဟိုဒီလိုဝင်မယ်ဆိုရင်ညာဘက်လက်တံပေါ့နော်ညာဘက်လက်တံရဲ့နိုင်ရန်ကဒါ200လောက်ကိုကြီးကြီးမားမားဒါဒီလိုမျိုးရွယ်ဖောင်းတက်လာပေါ့နော်ဖောင်းတက်လာဆိုတော့ဒါလည်းဒါဟိုပြုတ်ရင်ထိန်သိမ်းအလင်းမြန်ပြုတ်ရင်ထိန်သိမ်းတင့်တယ်ပေါ့နော်တကယ်လို့မှပြုတ်ရင်ထိန်သိမ်းတာနောက်ကျရဆိုလို့ရှိရင်ဒီလူလင်ကျော်ရဲ့ဒီဒီညာဘက်ဒီလက်တံမြင့်တဲ့ပြင်ဧရိယာတဲ့ဒါပြိုကျနိုင်တဲ့အလားအလာဒါရှိတယ်ဒါကြောင့်မို့ကျွန်တော်တို့လည်းဒါဒီလိုတွေ့ရှိချက်ကိုဒါကျွန်တော်နေပြီးတော့ဒါတင်ပြထားတယ်ပေါ့နော်ဟုတ်သူအကြတော့ကျွန်တော်ဒီဟာပေါ့အရင်လက်ရပုံများတယ်အရင်လက်ရပုံများတယ်အရင်ရှီအောင်အုပ်တွေနဲ့ဟိုထိန်းသိမ်းတာလဲရှီအောင်အုပ်တွေနဲ့ထိန်းသိမ်းတာပုံများတယ်ဘာဖြစ်လို့သူအကြတော့ဒီဟာပေါ့ဟိုတူးဖို့တဲ့အခါကသူကတော်တော်လေးကြာတယ်တော်တော်လေးကြံတယ်အမြင်ကတော်တော်လေးကြံတယ်ဟုတ်ဒါကတော့ဟိုကျွန်တော်ဒီနိုင်ငံတကာမှာလဲဒီဟာပေါ့နော်တဘာဝဘေးအန်တွေကြောင်းဒါကျွန်တော်တို့ဟိုပျက်စီးရရှိတယ်သူများနိုင်ငံတွေမှာလည်းရှိတယ်ဒါကြောင့်ကျွန်တော်ကကမ္ဘာဝင်နေတာဝင်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဒီ DRM ဆိုတဲ့ကျွန်တော်တို့ဒီ Disaster Risk Management Plan ကိုကျွန်တော်တို့တိစောက်ထားရတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ခုနလို State of Conservation ပေါ့ဒီအဆောက်အဦတွေကိုဘယ်လိုပြင်ဆင်မယ်ဖြစ်လာလို့ရှိရင်ဘယ်လိုဆောင်ရွက်မယ်ဆိုတဲ့ကျွန်တော်တို့ planning တွေကိုလည်းကျွန်တော်တို့ကတင်ပြထားရတယ်ပေါ့နော်အဲ့တော့ဒီ planning တွေတင်ပြထားရဟုတ်ပြီ planning တော့ရှိတယ်ကျွန်တော်တို့ကဒီ area တွေဖြစ်လာပြီဆိုလို့ရှိရင်တကယ်action plan ပေါ့เนาะဒါတွေကိုဘယ်လိုဆောင်ရွက်မလဲဆောင်ရွက်တဲ့အခါမှာလဲဘယ်အားနေပြီးတော့ကျွန်တော်တို့ကဟလာရေးပေါ်ရံမှုဝင်ရနေပြီဟလာဟိုငွေကြေးတောင်းခံမလားဘာလို့တော့ကျွန်တော်တို့ကပုံမှန်ဟလာဒီကျွန်တော်ပြည်တော်စု budget ကတော့ကျွန်တော်တို့တစ်နှစ်ကြိုတင်ရတာပေါ့တစ်နှစ်ကြိုတင်ရတဲ့အခါကျတော့ဒါပေမဲ့တစ်နှစ်ကြိုတင်လာပြီးတော့ဒီတချို့ဖြစ်သွားတဲ့နေရာတွေကမပါဘူးပေါ့เนาะမပါတဲ့ရေးပေါ်ဖြစ်ရတဲ့ဟာကြီးကျတော့ဒါရေးပေါ်ရံမှုဝင်ရနေပြီးတော့ဒါထောက်သွင်းဒါအခုဒီအရှိပဲဒါမျိုးဆိုလို့ရှိရင်ဒါကျွန်တော်တို့ဒါရေးပေါ်ရံမှုဝင်ရနေပြီးတော့ဒါထုတ်သုံးတာဖြစ်ပါပြေထောင်အကြောင်းပြေထောင်ကတော့ကျွန်တော်တို့ဒီလောလောဆယ်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့အဲတနည်းကြော်ကြော်လောက်ခဲရဟိုကဒီအရှိအဲမြောက်ဘက်နိုင်ငံကြီးကဖောင်းပြီးတော့ပေါ့နော်ဒါဟိုဟိုဟိုဂျိုင်လာတာပေါ့နော်ဂျိုင်လာတဲ့အခါမှာကျွန်တော်တို့ဒီကျွန်တော်တို့အရင်ကမ္ဘာမွေနေဝင်ကစားတော့ကျွန်တော်တို့ရှိတို့ထိန်းသိမ်းရေးလာဒီဟိုသင်တန်းတွေလာပြီးတော့ဟလာလုပ်ပေးတယ်နော် activity လုပ်ပေးတဲ့ဒီဟိုပေါ့ Larity Foundation ပေါ့နော်အီတလီရဲ့ Larity Foundation ပညာရှင်တွေကနေပြီးတော့သူတို့လုပ်တဲ့သူတို့ကြံပြရဒီဇိုင်းနဲ့ပဲကျွန်တော်တို့ကဒီတစ်သားတောက်ကြီးနေပေါ့နော်ကျွန်တော်တို့ဒီလာအိုမှာရှိတဲ့ဒီ Wolf Site တို့ဘာလို့မှအဲထောက်တယ်လို့မျိုးပေါ့နော်အဲကမ္ဘောဒီးယားမှာအန်ဂေါ်မှာထောက်တယ်လို့မျိုးနီးစနစ်တိုင်းပဲကျွန်တော်တို့ထောက်ထားတာပေါ့နော်ထောက်ထားတယ်ဒါပေမဲ့အခုနောက်မှဘာဖြစ်လာလဲဆိုတော့သူကမိုးများတာမိုးများတဲ့ခါကျတော့သူ့ရဲ့ဒီအရင်တော့ဆိုချင်ကျွန်တော်တို့ကဒီမြောက်ဝဲနိုင်ငံမှာကျွန်တော်တို့ကဒီအဲတစ်သားတောက်ကြီးထောက်ထားတဲ့ဟာမှာကျွန်တော်တို့ကဂျားထဲမှာကျွန်တော်6လက်မလောက်ဟထားတယ်နော်ချောလမဟာဒါပြီးတော့ကျွန်တော်တို့ကဒီနိုင်ရန်ကိုတိုက်ရိုက်မထိဘူးပေါ့နော်ကျွန်တော်ကဒီချားထဲမှာ rubber ခံထားရပေါ့ဒီသူ့ရဲ့ရှေ့အုပ်တွေထိမှာဆိုဒါပေမဲ့အခုကဘာဖြစ်လဲဆိုတော့ပိုးရိုင်လာတဲ့သဘောရှိရပေါ့နော်ပိုးကြီးရိုင်လာတော့ငလင်တွေရဲ့ဇက်တိုက်လှုပ်လာတယ်လှုပ်လာပြီးတော့ကျွန်တော်မိုးရတယ်ကြည့်ရတာပိုးပြီးတော့ရိုင်လာပိုးကြီးရိုင်မှာ crack line တွေပိုးဟလာတဲ့အခါမှာဒီဟွာရဲ့ဒီဖေတောင်ရဲ့အပေါ်ကဒီဟွာပေါ့ drone ဟွာကြီးကကျွန်တော် crack line ကတော်တော်ကြီးတလက်မကျော်လောက်ကြီးဖြစ်လာတယ်အဲ့ဒါကိုကျွန်တော်တို့ကတင်ထားတာပေါ့နော်ဒါဟိုဟာကျွန်တော်ပြီးခဲ့တဲ့တစ်နှစ်ကြော်ကြော်လောက်တည်းတင်ထားတာပေါ့နော်ဒါပေမဲ့ဒီမိုးရင်းကိုကျွန်တော်ဘယ်လိုဖြတ်သန်းမလဲဆိုတဲ့အခါမှာကျွန်တော်တို့ဒီဟိုကမ္ဘာမွေနေ site ကိုလာပြီးတော့လေ့လာတဲ့လူတွေတော့ကျွန်တော်တို့ရဲ့ဒါမိတ်ဆွေတွေကနေပြီးတော့ကြည့်ပြီးတော့မှဒါဆိုလို့ရှိရင်ဒါလေမြန်ထိန်းသိမ်းဖို့လိုတယ်ဆိုပြီးတော့တချို့တရာပေါက်တဲ့လူတွေလာလှူသွားတာပေါ့လာလှူအောင်သိ20ကြော်ရတယ်20ကြော်ရတဲ့အခါမှာကျွန်တော်ကအဲ့ဒီငွေကိုလာ company ဖွဲ့ပြီးတော့မှကျွန်တော်တို့ဒီဟာကိုဟိုညမ်းနေလုပ်တယ်ပေါ့နော်ညမ်းနေလုပ်တယ်နောက်ပြီးတော့ဒီဘေးပတ်ချာလဲညမ်းနေကိုကျွန်တော်ဝယ်လိုက်တယ်ဝယ်လိုက်ပြီးတော့အပေါ်ကဒီဖျားကြီးရဲ့အပေါ်ကနေပြီးတော့ကျွန်တော်တို့ဒီတာပေါ်လင်ပေါ့နော်တာပေါ်လင်ကိုကျွန်တော်ကအဲ့ဖျားဟိုဟာအတိုင်းကိုမဲ့ဟိုအတိုင်းတာအတိုင်းကိုကျွန်တော်ကချုပ်လိုက်တယ်ချုပ်ပြီးတော့ဒါဆွတ်ချလိုက်တယ်ပေါ့နော်ဆွတ်ချလိုက်တဲ့အတွက်ကြောင့်အခုဆိုလို့ရှိရင်ဒါမိုးရင်းတရင်းလုံးဒါကြော်ဖြတ်နိုင်တယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်မိုးရွာဆိုလို့ရှိရင်အဲ့ crack line တွေတည်းကနေပဲရေတွေဝင်သွားပြီးတော့မှနိုင်ရန်တွေကအမြဲတမ်းဆူဆော့ပြီးတော့မှဒါဟိုတော်တော်ကြီးကိုဒါဟိုကြောက်စရာကောင်းတဲ့ပုံစံပေါ့နော်ဒါနေ့ဒီနေ့မှာတော့ဒါမျိုးမရှိရဘူးမရှိမတွေ့ရဘူးเนาะကျွန်တော်တို့ဒါ monitoring လုပ်တဲ့ကောင်မတွေ့ရဘူးဒါပေမဲ့ဘာဖြစ်လာလဲဆိုတော့ဒါတော့ကျွန်တော်မိုးရေတစ်ခုပဲကာကွယ်နိုင်လာပေါ့เนาะခုနကလို့ဒီဟိုငလျင်ပေါ့เนาะငလျင် effective ဒီဖြစ်လာတဲ့အတွက်ကြောင့်တော့ဒီအမြောက်ဘက်နိုင်ငံပို့ပို့ပြီးတော့ရိုင်လာပြီးတော့ crack line တွေပို့ပို့ပြီးတော့ဒါဟလာဆိုတော့ဒါလည်း
အလင်းမြန်တော့ဒါပြင်သစ်ပါလေဟုတ်